ထမဦးစွာတိုင်းသူပြည်သားအားလုံးကျမ်းမာရှင်လန်းကြပါစေလို့ဆုတောင်းလိုက်ပါတယ်။နိုဝင်ဘာလ၈ရက်နေ့ကြာရောက်မဲ့ရွေးကောက်ပွဲမှာမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကနိုင်ငံတော်မှဝင်ရောက်ရှင်ပြိုင်မှာဖြစ်ပါတယ်။ရွေးကောက်ပွဲမှာဝင်ရောက်ရှင်ပြိုင်နေဆိုတာပြည်သူလူထုရဲ့ထောက်ခံမဲတွေကိုတောင်းခံတာဖြစ်တာကြောင့်ပြည်သူကိုကျမတို့အဖွဲ့ချုပ်ရဲ့မူဝါဒသဘောတရားများနိုင်ငံအတွက်မျှော်မှန်းချက်များနဲ့သမိုင်းဖြစ်စဉ်အချို့ကိုတင်ပြခြင်းပါတယ်။ဒီမိုကရေစီစနစ်ထူထောင်ရမှာပြည်သူလူထုရဲ့ကန္တာဟာအဓိကပါပဲ။ပြည်သူလူထုရဲ့ဆန္ဒဩဇာအာဏာအပေါ်အခြေခံတဲ့စနစ်ဖြစ်တာကြောင့်ပြည်သူတွေတက်တက်ကြွကြွပါဝင်ကြမှအောင်မြင်နိုင်မှာပါ။ပြည်သူတွေရဲ့ပါဝင်ပတ်သက်မှုလိုအပ်သလိုပြည်သူတွေရဲ့ဆုံးဖြတ်ချက်ဟာအင်ပါဒံအရေးကြီးပါတယ်။မျိုးသားဒီမိုကရေစီဖွဲ့ချုပ်ဟာပွင့်လင်းထင်ရှားတဲ့လွတ်လပ်ပြီးတရားမျှတတဲ့ရွေးကောက်ပွဲမှတဆင့်ပေါ်ထုတ်လိုက်တဲ့ပြည်သူဆန္ဒကိုလေးစားလိုက်နာပါမယ်လို့အကမခံပါတယ်။မျိုးသားဒီမိုကရေစီဖွဲ့ချုပ်ကို1988ခုနှစ်မှာလူခွင့်ရေးများကိုကာကွယ်ထိန်းသိမ်းမဲ့စနစ်ဖြစ်တဲ့ဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုတည်ထောင်ဖို့ရည်မှန်းချက်များနဲ့ထူထောင်ခဲ့တာဖြစ်ပါတယ်။ကျမတို့ရဲ့ပန်းတိုင်ရောက်အောင်ကြိုးပမ်းရမှာအကျန်းမဖက်ရေးအမျိုးသားယဉ်ကျေးစစ်ရေးတဟဇာတဖြစ်ရေးအာဃာတကင်းစင်ရေးစတဲ့သဘောတရားများကိုခိုင်ခိုင်မာမာဆွဲကင်ခဲ့ပါတယ်။29နှစ်အတွင်းအခက်အခဲပေါင်းစုံကိုအဖွဲ့ချုပ်ရဲ့နဲ့အဖွဲ့ချုပ်ဝင်များပြင်းပြင်းထန်ထန်ခံခဲ့ရပေမဲ့ဒီမူဝါဒသဘောတရားတွေကိုလုံးဝလက်မလွတ်ခဲ့ပါဘူး။အခုလဲကျမတို့နိုင်ငံတည်ငြိမ်အေးချမ်းစွာပြောင်းလဲနိုင်ရေးအတွက်ဒီမူဝါဒသဘောတရားတွေအရာဆက်လက်ဆောင်ရွက်သွားမှာဖြစ်ပါတယ်။တိုင်းပြည်မထိပ်ပြည်သူမနာတဲ့နီးလန်းတွေနဲ့သာဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုကြီးကိုပြည်ထောင်စုသားအလုံးနဲ့အတူပူးပေါင်းလက်တွဲအကောင့်ထဲပေါ်လို့တဲ့ဆန္ဒနဲ့အညီမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဟာ1999ခုနှစ်ရွေးကောက်ပွဲမှာဝင်ရောက်ရှင်ပြိုင်ခဲ့ပါတယ်။လူထုရဲ့တခဲနဲ့ထောက်ခံမှုကိုရရှိခဲ့ပေမဲ့တိုင်းပြည်တော်ဝင်ကိုထားဆောင်ခွင့်မရခဲ့ဘူးဆိုတာအများသိပြီဖြစ်ပါတယ်။ဒါပေမဲ့လည်း1999ခုနှစ်ရွေးကောက်ပွဲဟာမြန်မာနိုင်ငံသူနိုင်ငံသားများရဲ့ပြင်းပြတဲ့ဒီမိုကရေစီရရှိရေးဆန္ဒကိုပေါ်ထုတ်လိုက်တာကြောင့်ကျမတို့နိုင်ငံဒီမိုကရေစီရေးနဲ့အတူအဖွဲ့ချုပ်ပါဆက်လက်ရှင်သန်နိုင်ခဲ့ပါတယ်။မြန်မာဆန္ဒရှင်ပြည်သူနဲ့ရဲ့ကျေးဇူးကိုမမေ့မလျော့တန်ဖိုးထားလျက်ပါ။2022ခုနှစ်ကြားပြရွေးကောက်ပွဲမှာဝင်ရောက်ရှင်ပြိုင်ခဲ့တာကလည်းမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့နိုင်ငံအတွက်မျှော်မှန်းချက်တွေကိုတက်အားစရွေအေးချမ်းစွာဥပဒေပေါင်းအတွင်းကဖော်ဆောင်ဖို့ရာကြိုးပမ်းချက်ဖြစ်ပါတယ်။တရားဥပဒေစိုးမိုးရေးပြည်တွင်းငြိမ်းချမ်းရေးဖွဲ့စည်းပုံအခြေခံဥပဒေပြုပြင်ပြောင်းလဲရေးတို့ကိုအဖွဲ့ချုပ်ကဥတီချက်များဖြစ်သတ်မှတ်ခဲ့ပါတယ်။ပြည်သူရဲ့ယုံကြည်ထောက်ခံမှုကျေးဇူးကြောင့်ဝင်ရောက်ရှင်ပြိုင်ခဲ့တဲ့မဲဆန္ဒနဲ့44နေရာအနက်43နေရာမှာအနိုင်ရရှိခဲ့ပါတယ်။ကိုယ်စားလှယ်600ကျော်ပါဝင်တဲ့ပြည်ထောင်စုလွှတ်တော်မှာ400ကျော်မျှသောကိုယ်စားလှယ်များရဲ့စွမ်းဆောင်နိုင်အားဟာအကန့်အသတ်နဲ့သာရှိနိုင်မယ်ဆိုတာပြည်သူများနားလည်နိုင်မယ်လို့ယူဆပါတယ်။ဒီမိုကရေစီအကျိုးပြည်ထောင်စုအကျိုးအတွက်လွှတ်တော်အတွင်းသာမကလွှတ်တော်ပြင်ပမှာပါဖွဲ့ချုပ်ရဲ့ကြိုးပမ်းမှုများကြောင့်ပြည်သူများဖွဲ့စည်းပုံအခြေခံဥပဒေပြုပြင်ပြောင်းလဲရေးအတွက်ဘာကြောင့်လိုအပ်တယ်ဆိုတာကိုပုံမှန်ကျဲကျဲပြန့်ပြန့်သိရှိနားလည်ခဲ့ကြတယ်လို့ယုံကြည်ပါတယ်။ဒါပေမဲ့2012ခုနှစ်ကြားပြရွေးကောက်ပွဲရဲ့ဥတီချက်များကိုထိထိရောက်ရောက်အကောင့်ထဲမဖော်နိုင်ခဲ့သေးပါဘူး။ဖော်နိုင်ဖို့ကအစိုးရတာဝန်တွေထမ်းဆောင်ပိုင်ခွင့်လိုအပ်ပါတယ်။ဒီတာဝန်ကိုပြည်သူလူထုကအနှင်းပေးစေလိုတာကြောင့်ယခု2025ခုနှစ်နိုဝင်ဘာလ6ရက်နေ့ရွေးကောက်ပွဲမှာမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကပါဝင်ရှင်ပြိုင်မှာပါတရားဥပဒေစိုးမိုးရေးနဲ့တည်ငြိမ်အေးချမ်းရေးဟာဆက်နွှဲနေပါတယ်ဥပဒေများဟာတရားပြည်အများပြည်သူတွေရဲ့ဘဝလုံခြုံရေးအတွက်ဖြစ်ရပါမယ်ဒါကြောင့်ဖြစ်တန်ရာဖြစ်ပြန်တန်ရာပြင်အသည့်ပြတ်ထန်းတန်ရာပြတ်ထန်းဖို့လိုပါတယ်တရားဥပဒေများထိရောက်မှုရှိစေရေးအတွက်လုံဆောင်ပိုင်ခွင့်အာဏာကတော့အုပ်ချုပ်ရေးဆိုင်ရာနဲ့တရားစီရင်ရေးဆိုင်ရာတို့မှသာရှိတာဖြစ်ပါတယ်။တရားဥပဒေစိုးမိုးရေးထိရောက်စွာအကောင့်ထဲပို့နိုင်တာကအစိုးရသာဖြစ်ပါတယ်။ဒါကြောင့်အစိုးရဖွဲ့နိုင်ရေးဟာတရားဥပဒေစိုးမိုးရေးဥတီချက်အောင်မြင်ဖို့အတွက်အဓိကကြပါတယ်။2022ခုနှစ်ကြားပြရွေးကောက်ပွဲအကျိုးကာလမှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့ပြည်တွင်းငြိမ်းချမ်းရေးဥတီချက်များကိုတင်ပြခဲ့ပါတယ်။ပြည်တွင်းစေရဆဲဖို့အတွက်အဆင့်30နဲ့ဆောင်ရွက်သွားရန်လိုကြောင်းပထမအဆင့်မှာတနိုင်ငံလုံးအတိုင်းအတာနဲ့အပြစ်ခတ်ရဆဲရေးဒုတိယအဆင့်မှာနိုင်ငံရေးဆွေးနွေးပွဲတွေကျင်းပပြီးညှိနှိုင်းအဖြေရှာရေးတတိယအဆင့်မှာတော့ပင်လုံးအခြေခံမှုဖြစ်တဲ့
ဒါတူညီများမှုကိုပိုင်အုပ်ချုပ်ခွင့်စသည့်များကိုဖွဲ့စည်းပုံအခြေခံဥပဒေကအာမခံရေးပဲဖြစ်ပါတယ်အခုချိန်မှာတနင်္ဂနွေနေ့အပြစ်ခတ်ရစေရေးဖြစ်မြောက်စေရန်အတွက်သဘောတူညီချက်စာချုပ်ကိုတည်ဆိုင်ရာအဖွဲ့အစည်းများမကြာမီကာလအတွင်းလက်မှတ်ရေးထိုးထိုင်မဲ့အလားအလာရှိနေတာကြောင့်ပြည်သူပြည်သားတွေဝန်တာစွာစောင့်မျှော်နေကြပါတယ် ဒီပြည်ခရယာစေရေးစာချုပ်ဟာအပြန်အလှန်နားလည်မှုအပြန်အလှန်လေးစားယုံကြည်မှုတို့ပေါ်မှာအခြေခံတဲ့တည်ထောင်ခိုင်မြဲမဲ့သဘောတူညီချက်ဖြစ်ဖို့ရာကအဓိကဖြစ်ပါတယ်။အပြစ်ခရယာစေရေးစာချုပ်အောင်မြင်စွာသဘောတူညီလက်မှတ်ရေးထိုးပြီးတဲ့အခါမှာဒီမိုကရေစီ၊ဖက်ဒရယ်ပြည်ထောင်စုပေါ်ထွန်းစေဖို့မဖြစ်မနေလိုအပ်နေတဲ့ထာဝရငြိမ်းချမ်းရေးရဲ့အခြေခံအုတ်မြစ်ချခြင်းဖြစ်တဲ့ဒုတိယအ
ဒုတိယအဆင့်ဖြစ်တဲ့ညဉ့်ညံရေးဆွေးနွေးပွဲကိုတာဝန်ယူဆောင်ရွက်ရမှာကတော့နိုဝင်ဘာလထွေထွေရွေးကောက်ပွဲမှာထွက်ပေါ်လာမယ့်အဆိုအရပဲဖြစ်ပါတယ်။ပြည်သူကလိုလားထောက်ခံခဲ့ရင်ဒီတာဝန်ကိုမျိုးသားဒီမိုကရေစီဖွဲ့ချုပ်ကထမ်းဆောင်ဖို့အသင့်ဖြစ်ပါတယ်။ဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုထူထောင်ရေးရည်မှန်းချက်ကိုလွန်ခဲ့တဲ့29နှစ်အတွင်းအန်ဒီရဲ့အခက်အခဲမျိုးစုံနဲ့ကြုံတွေ့ရပေမဲ့လုံးဝလက်မလွတ်ခဲ့ပါ။2010ကစပြီးကျမတို့အဖွဲ့ချုပ်ကဒုတိယပင်လုံညီလာခံကျင်းပရေးကိုဦးတည်ခဲ့တာဖြစ်ပါတယ်။ဒုတိယပင်လုံဆိုတာကတော့ပင်လုံစိတ်ဓာတ်ရဲ့အနှစ်သာရဖြစ်တဲ့တိုင်းရင်းသားများဘဝများအပါအဝင်အလုံးပူပေါင်းဆောင်ရွက်ခြင်းဖြင့်သာဘုံမြောင်မြန်းချက်များကိုအောင်မြင်အေးချမ်းစွာအကောင်အထည်ဖော်နိုင်မယ်ဆိုတဲ့ယုံကြည်ချက်အပေါ်အခြေခံတဲ့ညီညာရေးပြည်ထောင်စုရေးဆွေးနွေးပွဲကိုဆိုလိုတာပါ။ယခုတနင်္ဂနွေလုံးတိုင်းနယ်ပြည်နယ်အားလုံးမကြမ်းမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုယ်စားလှယ်လောင်းများဝင်ရောက်ရွေးခန္ဓာဟာစစ်မှန်တဲ့ပြည်ထောင်စုဖြစ်ပေါ်လာရေးအတွက်ပြည်ထောင်စုစိတ်ဓာတ်နဲ့ပြည်ထောင်စုညီညွတ်မှုကိုကိုစားပြုနိုင်မဲ့ဗဟုအစိုးရဖွဲ့စည်းနိုင်ဖို့ဖြစ်ပါတယ်။ဗဟုအစိုးရဟာအမှန်တကယ်ဒီမိုကရေစီစံနှုန်းစံထားများနဲ့ကိုက်ညီမှုရှိပြီးတိုင်းပြည်နယ်အစိုးရများနဲ့ဟန်ချက်ညီညီကြိုးပမ်းဆောင်ရွက်နိုင်မှသာစစ်မှန်တဲ့ဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုကိုတည်ထောင်နိုင်မှာဖြစ်ပါတယ်။မတူကွဲပြားမှုကိုအင်အားဖြည့်အောင်လုပ်ပြီးညီညွတ်မှုကြိုးစားဖော်ဆောင်နိုင်ခွင့်ကိုအဖွဲ့ချုပ်ကပြည်ထောင်စုသားအားလုံးထံကနေတောင်းခံခြင်းဖြစ်ပါတယ်။ညီညာရေးဆွေးနွေးပွဲတွေဟာအချိန်ကြာနိုင်ပါတယ်။နိုင်ငံရဲ့အနာဂတ်တစ်ခုလုံးအတွက်ရည်ရွယ်တဲ့သဘောတူညီမှုများကိုအစောတလျင်မရယူဘဲအသေးချာတိုင်ပင်ဆွေးနွေးအဖြေရှာတာဟာမှန်ကန်တဲ့လုပ်ရပါသို့တော်လည်းအကန့်အသတ်မရှိအချိန်ဆွဲနိုင်တဲ့အနေအထားမဖြစ်ဖို့လည်းအင်မတန်အရေးကြီးပါတယ်။ဆွေးနွေးပွဲတွေကထွက်ပေါ်လာမဲ့သဘောတူညီချက်မှုကိုတွေကိုအများဆုံးအကောင်အထည်ဖော်နိုင်ဖို့ကလည်းအရေးကြီးပါတယ်။ဒါကြောင့်ဒုတိယအဆင့်လိုသတ်မှတ်တဲ့ဆွေးနွေးပွဲများနဲ့တပြိုင်နက်တည်းမှာတတိယအဆင့်လိုသတ်မှတ်တဲ့ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ပြောင်းလဲရေးကိုလည်းလုပ်ကိုင်ဆောင်ရွက်သွားမှာဖြစ်ပါတယ်။ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ပြောင်းလဲရမှာတံပတော်ရဲ့ဂန္ဓာကအဓိကဖြစ်တယ်ဆိုတာကျမတို့ပြည်သူပြည်သားများအသိဖြစ်ပါတယ်ပြင်ဆင်ပြောင်းလဲရေးနဲ့ပတ်သက်လို့မျိုးသားဒီမိုကရေစီအဖွဲ့ချုပ်နဲ့ရဲ့အမြင်နဲ့တံပတော်ရဲ့အမြင်ဟာတစ်ထပ်တည်းမဟုတ်ဘူးဆိုတာလည်းပြည်သူပြည်သားများအသိဖြစ်ပါတယ်သို့တော်လည်းဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုကြီးရဲ့အနာဂတ်တည်ငြိမ်တောက်ပရေးကိုလူလားတဲ့နေရာမှာတံပတော်နဲ့ကျမတို့အကြားလုံးဝကွဲပြားမှုမရှိဘူးလို့ယုံကြည်ပါတယ်ဘူဂျောဆန်ကပြည်သူတွေနဲ့ထူထောင်ခဲ့တဲ့ပြည်သူတမတော်ကိုပြည်သူအကျိုးကိုသာဥတီဆောင်ရွက်တဲ့ပြည်သူချစ်တဲ့အဖွဲ့အစည်းဖြစ်ပြည်သူပြည်သားများကပြင်ပြစွာမြင်နေလို့ရပါတယ်။ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးနဲ့လာမယ့်ရွေးကောက်ပွဲတွေမှာထွက်ပေါ်လာမယ့်ပြည်သူစန္ဒကိုလေးစားကာကွယ်ရေးများအပါအဝင်နိုင်ငံရဲ့ကံကြမ္မာမှာဖန်တီးဖို့အတွက်ပတ်သက်တဲ့ကိစ္စအဝဝပြည်သူနဲ့တမတော်တသားတည်းရှိဖို့ကိုလေးလေးနက်နက်လူလာနေကြပါတယ်အဖွဲ့ချုပ်ဟာမြန်မာတမတော်ကိုဒီမိုကရေစီစံနှုန်းစံထားများနဲ့အညီတိုးတက်ခင်မီပြည်စုံစွာပြည်သူတွေလေးစားချစ်ခင်မှုကြောင့်ကမ္ဘာအလယ်တင့်တယ်တဲ့နိုင်ငံနဲ့ပြည်သူလွတ်လပ်လုံခြုံအေးချမ်းရေးတို့ကိုအခိုင်အမာကာကွယ်ပေးမဲ့နိုင်ငံကအားကိုးရတဲ့အဖွဲ့အစည်းဖြစ်စေလိုပါတယ်အဖွဲ့ချုပ်နဲ့တမတော်ကြားတန်တရားတွေဖယ်ရှားပြီးပြည်ထောင်စုအရေးဒီမိုကရေစီရေးအတွက်အပြန်အလှန်ယုံကြည်လေးစားစွာပူးပေါင်းဆောင်ရွက်ချင်ပါတယ်။ဖွဲ့စည်းပုံအခြေခံဥပဒေပြုပြင်ပြောင်းလဲရေးမှာလဲနိုင်ငံရဲ့တည်ငြိမ်မှုပြည်သူတွေရဲ့နှလုံးစိတ်ဝမ်းအေးချမ်းမှုတို့ကိုမထိခိုက်စေဘဲ
ပြည်သူစံတာနဲ့ကိုင်းညီစွာအတူလှုပ်ဆောင်ကြပါတယ်။ဖွဲ့ချုပ်ဟာပြည်သူပြည်သားအားလုံးအေးချမ်းတည်ငြိမ်စွာရှင်သန်ပြီးလွတ်လပ်လုံခြုံစွာဖွံ့ဖြိုးတိုးတက်နိုင်မဲ့လူအဖွဲ့အစည်းကိုထူထောင်ကြပါတယ်။28နှစ်ကျော်အတိုက်ခံအဖွဲ့အစည်းတစ်ခုအနေနဲ့ရုန်းကန်ခဲ့ရတဲ့ပါတီဟာနိုင်ငံအစိုးရတာဝန်တွေကိုထမ်းဆောင်နိုင်တဲ့အရေးချင်းရှိနိုင်ပါမလားလို့တချို့ကစောတက်ကတက်ပါတယ်။ရှိနိုင်ရုံကရှိကိုရှိပါတယ်လို့ကျွန်မကရဲရဲကြီးပြောဝင်ပါတယ်။တာဝန်တရားကိုကျေပြွန်စွာထမ်းဆောင်နိုင်ဖို့အတွက်အသိနှဲ့ရလိုအပ်ပါတယ်။ဘာကိုမလုပ်သင့်ဘာကိုလုပ်သင့်ဆိုတဲ့အသိနှဲ့ရပါပဲ။ဘာကိုမလုပ်သင့်တဲ့ပတ်သက်လို့တော့လွန်ခဲ့တဲ့နှစ်ပေါင်း90အတွင်းမြန်မာနိုင်ငံကိုအရှိတောင်အာရှရဲ့အတောက်ပါဆုံးကျဲအဆင့်မှမိမ့်မိန်သေးသိမ့်ကဲမထင်မရှားဂျူလီအဖြစ်ရောက်ရှိသွားစေတဲ့ဖြစ်ရပ်တွေကိုလေ့လာပြီးသင်ခန်းစာတွေအများကြီးရနေပါပြီ။ဘာတွေလုပ်သင့်တယ်ဆိုတာကတော့ပြည်သူတွေကသင်ကြားပေးလို့သိနေရတာဖြစ်ပါတယ်။မျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့2015ခုနှစ်ရွေးကောက်ပွဲကြေညာစာတမ်းမှာပြည်သူလူထုရဲ့ဘဝတွေကောင်းမွန်မှန်ကန်စွာပြောင်းလဲနိုင်ဖို့အတွက်လုံဆောင်ရန်ရည်မှန်းချက်များကိုဂန္ဓာလေးရခွဲပြီးတင်ပြထားပါတယ်။၁တိုင်းသားရေးနဲ့ပြည်တွင်းညီညာရေး၂တိုင်းသာပြည်သူတရားလုံးအေးချမ်းလုံးကျုံစွာလက်တွဲနေထိုင်ရေးကိုအာမခံချက်ပေးနိုင်မဲ့ဖွဲ့စည်းပုံအခြေခံဥပဒေတရားပေါ်ထွန်းရေး၃ပြည်သူလူထုအတရားမျှတစွာအကာအကွယ်ပေးမဲ့အုပ်ချုပ်မှုစနစ်တရားပေါ်ပေါက်လာရေး၄လွတ်လပ်လုံးကျုံစွာဖွံ့ဖြိုးတိုးတက်ရေးတို့ဖြစ်ပါတယ်ဒီရည်မှန်းချက်အားလုံးကိုသတ်မှတ်ရမှာပြည်သူတွေရဲ့အတန်တွေနားထောင်ပြည်သူတွေရဲ့မျက်နှာတွေကြည့်ပြီးပြည်သူတွေရဲ့ဆန္ဒတွေပေါ်အခြေခံထားတာဖြစ်ပါတယ်နိုင်ငံတာဝန်ပြည်သူတွေနဲ့ဆွေးနွေးခွင့်ခါရခဲ့တဲ့အခါမှာပြည်သူတွေရဲ့စိုးရိမ်ပူပန်မှုတွေအခက်အခဲတွေမျှော်လင့်တောင်းတချက်တွေကိုကြားသိခဲ့ရပါတယ်။အဖွဲ့ချုပ်ရဲ့လွတ်လပ်လုံခြုံစွာဖွံ့ဖြိုးတိုးတက်ရေးကဏ္ဍအောက်မှာစီးပွားရေးတောင်သူလယ်သမားမွေးမြူရေးနဲ့ရေလုံငန်းအလုပ်သမားပညာရေးကျန်းမာရေးစသဖြင့်အပိုင်း၁၂ပိုင်းပါဝင်ပါတယ်။ပြည်သူများရဲ့အဓိကလိုအပ်ချက်များကိုပြည်သူဖြည့်ဆည်းပေးရန်ဥတည်တဲ့မူဝါဒစီမံကိန်းများဖြစ်ပါတယ်။ယခုနိုဗ ెంబ ာလရွေးကောက်ပွဲမှာနိုင်ငံရေးပါတီ90ကျော်ဝင်ရောက်ရှင်ပြိုင်မှာဖြစ်ပါတယ်။ပါတီတိုင်းဟာမိမိတို့ရဲ့သဘောထားရည်ရွယ်ချက်တွေကိုနိုင်ငံသည့်တင်ပြပြီးပြည်သူတွေရဲ့ထောက်ခံမှုကိုတောင်းယူကြမှာဖြစ်ပါတယ်။ထောက်ခံမှုတောင်းတယ်ဆိုတာယုံကြည်မှုကိုတောင်းဆိုတာပါပဲ။ဘယ်ပါတီကိုယုံကြည်ထောက်ခံရမယ်ဆိုတာကိုပြည်သူတွေကဆုံးဖြတ်ရမှာပါမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကပြည်သူတွေရဲ့စစ်ဆေးသုံးသပ်ချက်ကိုရဲရဲခံနိုင်ပါတယ်အဖွဲ့ချုပ်ဟာမြေတိခါကာမှာတိုင်းပြည်နဲ့ပြည်သူထိခိုက်နစ်နာအောင်မလုပ်ခဲ့ပါအဖွဲ့ချုပ်ဟာနိုင်ငံရေးအရာရှင်ပြိုင်တဲ့နေရာမှာစီမင်းစည်းကမ်းပေါင်းအတွင်းကအစဉ်လှုပ်ဆောင်ခဲ့ပါတယ်အဖွဲ့ချုပ်ဟာမတရားမှုများကိုခိုင်ခိုင်မာမာဆန့်ကျင်ခဲ့တော့လဲမြေတိပုဂ္ဂိုလ်အဖွဲ့အစည်းကိုမှလုံငန်းပိုင်းဆိုင်ရာဘောင်ကိုကျော်လွန်ပြီးတိုက်ခိုက်ခြင်းမပြုခဲ့ပါအဖွဲ့ချုပ်ကပြည်သူကိုပေးခဲ့တဲ့ဂတိကဝတ်တွေမြည်သည့်ခါကမှမချိုးဖောက်ခဲ့ပါအဖွဲ့ချုပ်ဟာပြည်သူကိုလိန်လဲလက်ပြား၍တော်၎င်းချင်းချောက်၍တော်၎င်းစီယုံဆွဲဆောင်ခြင်းမပြုခဲ့ပါ1988ခုနှစ်စတင်ဖွဲ့စည်းခြင်းကစပြီးယခုတိုင်ပြည်သူကိုလေးစားပွင့်လင်းစွာဆက်ဆံခဲ့သည့်အတိုင်းဆက်လက်ပြီးလှုပ်ဆောင်သွားမည်မှာအဖွဲ့ချုပ်ကခိုင်မာတဲ့တန်ဋိဌာန်ဖြစ်ပါတယ်။ပြည်သူတွေအနှင်းတဲ့တာဝန်ကိုဖြောင့်မတ်စွာအကောင်းဆုံးထမ်းဆောင်ဖို့ကအဖွဲ့ချုပ်ရဲ့ဂုဏ်သိက္ခာနဲ့အသက်ပဲဖြစ်ပါတယ်။နိုဗ ెంబ ာလ၈ရက်နေ့မှာကြာရောက်မဲ့အထွေထွေရွေးကောက်ပွဲကြီးမှာတဆင့်ပြည်သူများကအဖွဲ့ချုပ်ကိုအစိုးရတာဝန်ထမ်းဆောင်နိုင်ရန်ပြတ်ပြတ်သားသားဆုံးဖြတ်ချက်ချပေးစီခြင်းပါတယ်။ဒီလိုတာဝန်ထမ်းဆောင်ခွင့်ရခဲ့ရင်အမျိုးသားရင်ကြားစစ်ရေးတဟဆတာဖြစ်ရေးအာဂါရကင်းစင်ရေးမူများကိုအစဉ်တစိုက်နှလုံးသွင်းပြီးဒီမိုကရေစီပြည်ထောင်စုကြီးထွန်းကားရေးအတွက်မိတို့ကမှရန်သူသဖွဲ့မတက်မှအခြားအဖွဲ့အစည်းများကိုလက်ကမ်းကြိုဆိုကအတူလှုပ်ဆောင်သွားဖို့ခိုင်ခိုင်မာမာခံယူထားပါတယ်မြို့သားဒီမိုကရေစီဖွဲ့ချုပ်ဟာပြည်သူများရဲ့ဆုံးဖြတ်ချက်ကိုလေးစားလိုက်နိုင်မှာဖြစ်ပါတယ်ပြည်ထောင်စုမြန်မာနိုင်ငံတဝန်ပြည်သူပြည်သားအားလုံးကြမ်းမချမ်းသာကြပါစေဘေးအန္တရာယ်အပေါင်းမှကျင်းဝေးကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေကောင်းကျိုးလိုရာဆန္ဒအဝါအဝါနဲ့ပြည့်စုံနိုင်ကြပါစေ